CDFM Radio မှာဆက်လက်အထွန်းနေပါတယ်။ပတ်စဉ်တင်ဆက်ပေးနေတဲ့သူဘဝသူနှုတ်ပညာအစီအစဉ်ထုတ်လင်းပေးဖို့အချိန်ရောက်လို့လာပါပြီ။ဒီနေ့အစီအစဉ်မှာတော့မြန်မာနိုင်ငံရဲ့တေဂီတာလောကမှာဂီတာမှုအဖြစ်ရပ်တည်နေတဲ့ရွှေတန်စင်တေဂီတာဖွဲ့ကဂီတာမှုကိုဝင်းမော်ကိုဖိတ်ခေါ်ထားပါတယ်။ဝင်းမော်က1980ခုနှစ်ဝန်းကျင်စပြီးတော့ဂီတာလောကထဲမှာဂီတာမှုအဖြစ်ထင်ရှားခဲ့တဲ့သူပါသူအကြောင်းကိုကျွန်တော်တို့ရဲ့သူ့ဘဝသူ့နုပညာအစီအစဉ်လေးတင်ဆက်ပေးလိုက်ပါရခင်ဗျာဝင်းမော်ရွှေတန်စင်လို့ဆိုလိုက်တာနဲ့နားထဲမှာကြောက်အောင်မိတာကတော့ကိုမောမင်္ဂလာပါဗျမင်္ဂလာပါဗျမတွေ့ရလဲကြာပြီဗျာကိုမောကိုကျွန်တော်တို့ကသူဘသူနုပညာအစီအစဉ်နေပြီးတော့ဒီပြည်သက်တွေနဲ့ပြန်ပြီးတော့ထိတွေ့ပေးခြင်းနဲ့ပြန်ပြီးရင်းနှီးစေခြင်းတို့ကျွန်တော်တို့အစီအစဉ်တွေဖိတ်ခေါ်လိုက်တာပါဟုတ်ကဲ့အကျေးဇူးတင်ပါတယ်ဗျကျွန်တော်တို့ City FM Radio ပြည်သက်နဲ့တံပြီးတော့မိတ်ဆက်စကားလေးပြောပြပါအောင်ဗျကျွန်တော်ကတော့ဝင်းမောပါရွှေတန်းစင်ဒီပိုင်းခေါင်းဆောင်လည်းဖြစ်တယ်နောက်ရွှေတန်းစင်မှာဂီတာလည်းတီးပါတယ်ဟုတ်ကဲ့ကောင်းပါပြီကိုဝင်းမောတို့ကဒီရွှေတန်းစင်နဲ့တွဲပြီးတော့ဒီပြည်သက်တည်းတည်ကြတော့အဲဂီတာမူးဝင်းမော်ရယ်လို့ဘယ်လိုများကျွန်တော်တို့စတင်လှူရှားခဲ့တာပါလဲ1980ပေါ့နော်80ပတ်ဝန်းကျင်81လောက်ကစပြီးတော့ပျော်ရန်တီဝိုင်းလေးစထောင်တာပေါ့ဟုတ်ကဲ့အဲဒီမှာတော့နာမည်ကတော့ computer control လို့ပေးထားတယ် computer control ဟုတ်တယ်ဟုတ်ကဲ့ပျော်ရန်နေပေါ့အဲ့တော့ computer ဆိုတဲ့စကားလုံးတော့မှသိခင်မစားသေးဘူးဗျာနော်ဟုတ်တယ် computer ကကျွန်တော်ဒီဘက်က85နောက်ပိုင်းမှသာ computer တွေကနည်းနည်းလေးလူသိလာကြတာဟုတ်ဟုတ်တယ်အဲဒီတော့ဆိုရင်ကွန်ပျူတာဆိုပေမဲ့တိတ်ကြီးနေတိတ်ကြီးနေဆက်ကြီးကြီးတွေပေါ့အဲ့လိုကွန်ပျူတာကြီးတွေခက်တင်တယ်ဟုတ်ကဲ့ဒီလိုလိုမျိုးလိုဟိုပါလေ digital ခက်တယ်မဟုတ်သေးဘူးဟုတ်တယ်ဟုတ်တယ် digital ခက်မဟုတ် analog ဟိုပါကြီးတွေဟုတ်ကဲ့ဟုတ်ကဲ့အဲ့တော့ရွှေတန်စင်ဆိုတဲ့ D1 ကို1980ဝန်းကျင်လောက်မှာစထူထောင်နေဆိုတော့စထူထောင်ဖြစ်ခဲ့တဲ့အကြောင်းလေးပြောပြပေးပါအောင်ကျွန်တော်ကဟို98 99မှာဟိုပါပေါ့နော်ဟုတ်ကဲ့စတဲ့အောင်နေအောင်တော့အဲ့ဒီကစပြီးတော့မှကျွန်တော်ကဂီတာတီးတာအဲ့မတိုင်ခင်ကတော့ဟိုမိဘတွေကလည်းမတီးစေချင်ဘူးပေါ့အဲ့ဒါနဲ့အဲ့ဒီမှာချပြီး data collector တက်တဲ့ခါကျတော့စနစ်တကျကျွန်တော်တို့ကဟိုလမ်းပြမှာလည်းမတီးချင်ဘူးပေါ့လေအဲ့ခေတ်တုန်းကသပင်းရှိရှိပါညာဟိုဂီတာတီးပြီးဆိုလမ်းတည်းရဲ့လို့ပြောကြတာဖေမီတွေကလည်းအဲ့လိုပဲမကြိုက်ကြဘူးပေါ့ဟုတ်တယ်ဂီတာကိုကျွန်တော်တို့ကတကယ်မြန်နိုးတာဟိုမြန်နိုးတာဖြစ်တယ်လို့တကယ်ချစ်တာဖြစ်တယ်စနစ်တကျသင်ချင်တယ်ပါညာဆိုပေမဲ့ဟိုမိဘတွေကတိတ်အားမပြီးတော့ data collector တက်တဲ့ချိန်မှာကျွန်တော်ကဖေးပေးလိုက်တဲ့ဟိုကျောင်းလာကတွေကိုမသွင်းမဲနဲ့ကျွန်တော်က52လမ်းမိုက်ခစ်တုံးကဆရာရှစ်ဖစ်ဆိုတော့ဟိုရှစ်ဖစ်ဂီတာတင်နေတာဟုတ်တယ်52လမ်းဆိုတော့ဘူတော်တက်တုံးနဲ့နီးတယ်ဒေတာကလေးနဲ့နီးတော့အဲ့မှာတော်တော်ပြီးတော့တက်တယ်ဆရာကိုလာကဘေးဘီတက်ဖာသာကြီးပေးလိုက်တဲ့ကျောင်းလာကတွေကโอเคไอ้ธรรมะยောက်นี่กုံโลอตันก็อ่องเลยだใบแม้อ่องซินมาก็ถั่วมะลาอูปามะลาอูเวมอซินนามะมาเวมอโลยีมะลาฟาดายะสิทธิ์ดิซูอะเมจะละมะจะอูเบยだใบแม้บะลูผิดละโอ้จ้องละกะตวินโกอจ้วยจั่นลูจนออ่องซินนามะแท้มะบีละฮะบะกะโลจ้วยจั่นละอะลูอะลูเวบ่อเนาะไอ้ฉิ่งจ้องละมาเปียูเปียอะสู่รอสู่เลยだใบเปลี่ยนทุบเบยรอมาจ้องละกะมอกงเด้งมาตั้วตวินมาอ่องซินอะเปลี่ยนทุบเบยอะลูอะลูผัดตั้งเกยละบ่อเนี่ยลุงเงยตะหยอกเยดาขันซาเจนเนี่ยละตูฟีลิ่งยะตูยังโกเสียอาทัดตันเนาะကေတာတနန်းကိုအင်းရမကြိုက်ပြီမဲ့လဲအတင်းဟလာဇုတ်အတင်းသင်ယူခဲ့တယ်ပေါ့ကျွန်တော်အဲ့စတက်ကလေးကအဲ့ချိန်မှာရိုဒန်လေးပါတွေကတော့ကုပတ်ကူနည်းနည်းပပဟုတ်ကဲ့ဒီလမ်းဘေးမှာလမ်းဘေးဆီအိုင်နဲ့တီးတက်နေပြီပေါ့အဲ့တော့ဟုတ်တာပေါ့ဟိုလေ့ကျင့်နေပြီဆိုတော့ကျွန်တော်တခါလေတီဝိုင်းနဲ့ထောင်ချင်တယ်ရွေချက်ကရှိတယ်စနစ်တကျနှုတ်စီလည်းတက်ချင်တော့ကျွန်တော်လိကူတန်းပြီးတင်လာဆရာစီမှာလိတင်ပြီးပါပေါ့ကျွန်တော်အဲ့လိကူနှုတ်စီနဲ့အဲဒီဒေါ်ရီဖာလေးကရှေ့တိုင်းနှုတ်စီတင်ပြီးလိုက်တာအဲ့ဒီအမှန်တော့ကျွန်တော်ကနှုတ်ဆက်စနစ်ကျအဲ့ကလေးကတက်ခဲ့တာပေါ့တက်လည်းတက်ချင်လို့ဆရာကိုပတ်စံပေးပြီးတင်ရအောင်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့အဲ့တော့ဂီတာတူတီးတဲ့တငယ်ချင်းဂီတာတူတင်ဘက်တရားဘယ်လိုများရှိခဲ့ပါလဲအဲ့ချိန်တုန်းကဒီပိုင်းစားထောင်ပြတော့လဲဆရာရှစ်ဖစ်တပည့်နေပဲရင်စားထောင်တာဟုတ်ကဲ့ဆရာရှစ်အတင်းနားမှာကျွန်တော် base တီးတဲ့ကိုကိုကိုဦးဆိုတာတယောက်နဲ့တွေ့ကြတယ်အဲ့သူကလည်း base တီးတယ်သူက base တင်တယ်ဩနောက်ပြီးတော့အဲ့ဒီဆရာရှစ်ဖစ်စီမှာပဲအမျိုးသမီးဆန်ဒရာဆိုတဲ့မိန်းကလေးတယောက်ကကောင်းမလေးပေါ့သူကလည်း drum တီးတင်တယ်
လာနေဆရာကိုပြောပြီးတော့ကျွန်တော်တီဝမ်းထောင်ချင်တယ်သူတို့နှစ်ယောက်နဲ့ဟိုလိုချိတ်ပြီးပါပါအဲ့ချိတ်ပြီးပြီးတော့ကျွန်တော်တီဝမ်းစားထားအော်ဘလူးလောင်းကောလိပ်မှာတက်နေတယ်အခုဟုတ်ကဲ့ဟို Iron Cross မှာတီးနေတယ်ဗညာကိုဗညာနိုင်ကြီးကဒေတာကောလိပ်တက်မှာကျွန်တော်အတူတူတက်နေတာအဲ့လိုနဲ့သူ့သူ့ကိုကီးဘုတ်တီးအဲ့လိုမျိုးစားထောင်ပြတဲ့အချိန်ပထမဆုံးအဲ့လိုအသက်ရွယ်အဖြစ်ဆိုရင်ရငယ်အောင်မယ်နော်ငယ်သေးတာပေါ့20ဝန်းကျင်နေပေါ့အာဟုတ်ကဲ့ပါအဲ့လိုဂီတပညာမှာလာဆရာထက်တန်တဲ့လူငယ်တွေစုမိတော့လဲဘန်လေးတခုဖြစ်သွားတာပေါ့အခုဒီဘက်ကလူငယ်တွေဟာဘူးလို့ပြန်ကြားလိုက်ရတယ်သူတို့အတွက်လည်းတခွန်အားကြီးဖြစ်ပါမှာပေါ့ဟုတ်တယ်အဲ့ကတော့တော်ခဲခဲရုံးကန်ကြရတာပေါ့လေဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့အဲ့တော့ဒီဘန်လေးအကြောင်းကိုကျွန်တော်မေးချင်တော့ဒီရွှေတန်စင်ရယ်လို့ပြပြပြင်းပြင်းဖြစ်လာခဲ့တဲ့အချိန်လေးကိုပြောပြပေးပါအောင်ဟုတ်တယ်စစ်တစ်ကလည်းစပြီးအပျော်တန်းဘာကောသင်းဂျွတ်ဒါဆောင်တဲ့နေမှာ stage show လေးတီးကြတော့ခုနပြောတဲ့ကွန်ပျူတာ control ဆက်နာမည်နဲ့တီးနေပြီဟုတ်ကဲ့မှန်မှန်တော့ control control ဆက်နာမည်ကိုဟိုရကျင်တာပေါ့ဒါပေမဲ့အဲ့ချိန်မှာကျွန်တော်တို့ဒီကိုယ့်ရဲ့ပင်တိုင်းဆူတော်လေးတွေပေါ့ရန်ကင်းမှာနေဒီစီးထုတ်ခဲ့တဲ့နေပေါ့မိမိခိုင်မင်းတို့နီနီလေးတို့သူတို့တွေရှိကြသူတို့ကကျွန်တော်ရွှေအဲ့ computer control မှာပင်တိုင်းဆူတော်တွေပေါ့ဟုတ်တယ်ဗျသူတို့တွေနဲ့84လဲကြတော့အဲ့ချိန်မှာမြမအတန်ခုပဲ station တခုကရှိသေးတယ်ရုပ်ကဟုတ်ကဲ့ပြောအဲ့ဒီမှာလီယိုတို့ပါလို့လည်းရိုက်နေပြီအဲဟုတ်ပြီအဲသူတို့လည်းနာမည်ကြီးနေစေမှန်ပါဟုတ်တို့လည်းရိုက်ကြရအောင်ဆိုပြီးတော့စုပြီးတော့ကျွန်တော်တို့ဝင်ပေါ့နော်ပင်တိုင်းတငယ်ချင်းတွေနဲ့စုပြီးစရိုက်တော့84မှာရိုက်ဖြစ်တယ်ဟုတ်ကဲ့ဒါပေမဲ့ကန်ဆိုးစွာပဲကိုယ်တွေရိုက်တဲ့နေမှာပဲအပေါ်မှာအစည်းအဝေးလုပ်တယ်ညှို့မှုတွေညှို့ချတယ်လုပ်ပြီးတော့သူတို့ဆင်းလာပြီးတော့ကျွန်တော်ပြင်ဆင်နေဘောင်းမီတွေပိုင်းနဲ့ပြင်ဆင်နေတော့ချိန်မှာပဲသူတို့ကဆင်းလာပြီးတော့စိတ်မကောင်းဆောင်နဲ့ပြောတယ်ဟိုတင်းတို့ငါညီတို့ဒီနေ့ကစပြီးခုချိန်စပြီးစီဝေးဆုံးဖြတ်ချက်ရအဲ့ခါလမ်းစဉ်ပါတီချက်ကိုဟုတ်ကဲ့အဲ့တော့ဟိုအနောက်တိုင်းဝတ်စုံတွေခုမပြူတော့ဘူးအနောက်တိုင်းနံပါတ်တွေခုမပြူတော့ဘူးဒီဝိုင်းနံပါတ်လေအဲ့ချိန်မှာကျွန်တော်ရိုက်ကူးတဲ့ပြင်ဆင်နေပြီ make up တွေပဲတော့လင်းနေပြီလေဆိုတော့အဆူတော်တွေအားလုံးပြင်ဆင်ပြီးဝတ်စားထားပြီးဆိုတော့အဲ့ဒီမှာတော့ရိုက်တော့ရိုက်ပြီးမယ်ဒါပေမဲ့ဒီဝိုင်းနံပါတ်လေပြောင်းပေးပါမြန်မာလိုမှိတ်ပေးပါအဝိစားရအောင်တိုက်ပုံနဲ့ပစိုးပါညာပေါ့နော်မြန်မာမင်းကလေးဆိုမြန်မာဝတ်စုံပြောင်းဝတ်ပြီးပါဆိုတော့နဲ့ကျွန်တော်တို့မှဆင်းနေမရှိတော့အဲ့ဒီမှာမြမတန်ငှားတယ်လေပစိုးတွေတိုက်ပုံတွေငှားတယ်ဆင်းနေလောက်ထားပြီးတယ်ဟုတ်တယ်ဟုတ်တယ်ငှားတယ်ငှားတယ်ဟိုနိုင်နဲ့ငှားပြီးတော့ကျွန်တော်တို့ရိုက်မှာအဲ့မှာပထမဆုံးဟိုရိုက်တဲ့နေ့မှာပဲကျွန်တော်တို့ရကန်ဆိုးဆိုတာမြန်မာနာမည်ပြောင်းလိုက်ရအဲ့ချိန်မှာချက်ချင်းစဉ်းစားပြီးပြောင်းလိုက်ရတာတန်စင်ပေါ့အဲ့တော့ချွေတန်စင်ပေါ့လေအဲ့မှာပေးလိုက်တယ်ပေးလိုက်တော့အဲ့ခေတ္တမှာစတေရှင်တစ်ခုပဲရှိတော့ဟုတ်ကဲ့ကျွန်တော်စတိတ်ရှိုးတွေတီးရဘလောက်တီးတီးဟိုမြို့မနှက်နိုင်လေအဲ့တော့ MRTV ဆိုတဲ့ရုပ်သံတစ်ခုပဲရှိပါဘူးတော့မှတော့ခက်ခဲတယ်နော်ဟုတ်တယ်တော်တော်ခက်ခဲတယ်အဲ့ဒီဟိုအစင်းစင်တင်ပြပြီးမှရိုက်ရတာပေါ့နော်ဆူရိုလေးဆိုလဲခုနပြောတဲ့ဟိုသူတို့ချမှတ်ထားတဲ့စီကန်းနေရှိမှာတန်နေကောင်းမှအဝစားစင်ရင်မှုကောင်းမှရုပ်ရည်အရှိမှာဘာလို့ထားပါတော့ဟိုအစင်းစင်ဖြတ်တန်းစစ်ဆေးပြီးမှခွင့်ပြုတာဟုတ်အဲ့တော့မြမတပီလုံးမှတွန့်လိုက်တော့ TV ကနေတွန့်နေဆိုတဲ့ခါကျတော့မြမတပီလုံးတိသွားကြတာပေါ့စတေရှိုတီးတာလည်းဆိုင်တိပေါ်ရွှေတန်းစင်းနဲ့မြည်ကြီးပေါက်သွားအောင်အာပေါက်သွားတော့ကျွန်တော်ကွန်ပျူတာကွန်ထရိုးနဲ့ပြန်မတုံးပြစ်တော့ဘူးအဲ့လိုဖြစ်သွားတယ်အော်အဲ့ဒီ DY မှာတိခတ်ကြတဲ့ဒီ player တွေရေလည်းပြောပြပေးပါအောင်ညအဲ့အဲ့ဒီချိန်ကြတော့ကျွန်တော်တို့အပျော်တန်းတိခဲ့တော့ဆရာရှပစ်တပည့်တွေပါတာပေါ့လေဟုတ်ကဲ့ဟိုနောက်ပိုင်းတိကြတော့ drama လည်းမင်းကလေးရလည်းသူကဩစတြေးလျကိုသူကပညာသင်လာပါထွက်သွားတယ်ထွက်သွားတော့ကျွန်တော်တို့မှဟိုကပြန်ခေါ်ရတယ်တာဓုဆိုတာလေအဲ့ဒီချက်တုန်းကဟုတ်ကဲ့နွေဝင်းနဲ့တွဲထုတ်ဘူးတယ်ဟိုတာဓုဆိုတာကကျွန်တော်စီမှာမြို့မကျောင်းမှာကျွန်တော်နဲ့အတူတူသူငယ်တန်းတွေဒီ70တန်းဒီအတူတူတက်လာတဲ့ငယ်ချင်းဒီကောင်ကို drum တီးခိုင်းအဲ drum တီးပြီးတော့ကျန်တဲ့လူတွေမပြောင်းသေးဘူးပေါ့နောက်တော့မှ base မားလည်းနောက်ပိုင်းသူလည်းဟိုမအားတော့အိမ်တော်ကြပါလို့ကျွန်တော်ညီဝင်းဆိုတာစက်တီးအဲ့လိုတွေကလူတွေပြောင်းတယ်ဘေးစတီးတဲ့ကိုဝင်းဆိုတာကိုဝင်းမော်ရဲ့ညီအရင်မော်ညီအရင်ဟုတ်တယ်အော်သူ့ကိုဘေးစတီးခိုင်းတယ်ဘေးစတီးခိုင်းအော်ဟုတ်ကဲ့ပါဗျာကျက်စပြီးမှသူစတီးပြီပေါ့ဟုတ်ကဲ့တော့ drama တာရီဖြစ်သွားပြီ recording တွေစကိုပညာရောပညာနေပါကိုပညာကြီးလည်းပါသေးတယ်စတီးပေးသေးတယ်သူကဘာတီးတာလဲ keyboard တီးတယ် keyboard ပဲနော်ဟုတ်ကဲ့ပါဗျအဲ့တော့ rhythm ဘယ်သူတီးပါလဲrhythm ကဟိုဝိုင်းစားထောင်ကစားဟိုကမ္ဘာလေးတယောက်ရှိတယ်ဂျန်ဂျန်ဆိုတာ
Okay. Tua suruh bawa si yang dia tuan biaran biaran boleh guna. Okay. Nau nau tu tu le inal ibai cia banyak lembut ibu dia bawa. Okay. Nau banyak tu orang jenuh berkeh malah. Rasanya kita macam tak jauh ni. Jenuh ragol ini pun bi wabi kita macam dia okay apa? Lihat macam dia apa? Golong tiga seni cipta orang lihat apa tiga. Pengsan ini cipta orang rasanya malah macam tak jauh. Ah okay okay. Orang soalnya di sosok ni ni tengok sesuatu yang lama di Sweden sekarang sudah diwangga positif kebiro. Nampak mah, jadi kuih ya sahbiro, nama jitu agerah mana? Ayo, cina mula, tercah ban ni ada, stay sure ni nama jina si lepja. Ada ban ni ni, kita telu pilih jawapan. Di di kena sejauh ni, sejauh ti, tak nama jibiro cunru kurai. Oh, tu you, pakom yang siari ni la lila ager nama jitu mana? Tunggu eh si, ayo cima, sejauh ni malah. Okay. The easy, the playboy ni. Okay. Biro imisin, electronic imisin bo. Oh. Biar bawa mungkin itu. Okay, okay. Adi itu ano dah kau malu ye, tin siam yang siam ini nabe terus dia tu ini arah bo. No. Okay, terus kau ini asal ni terus ceri cuci tak cie. Eh, itu kau ni tak kira kita tu marga betul macam siapa lepas. Pemabih masuk ye, no, cendera terlalu itu baca lah, cendera ni tertutup juga. Okay. Kau kehidupan tahun tu lah, beli bahasa, kau tanya ni apa? Tuh, tu ada cai lepas. Baca lah. Eh, tu baca, mai lepas. Okay. Tu di dah, lu. Tu le minyak siapa mah pala boleh. Okay, okay, okay. Tu kita di dah, tu baca bro. Kau le kita di ni, kita di TV dah ni sekarang, jauh jauh, na. Ini pemabih boleh. Kau izah su, imisian lu le cai dah, le cai dah, kau cai jah lepas. Oh, base di dia tema. Base di dia tema lo, cendera kau sesen aku mah. Tak ejas juga ni, alih mah tu dulu tu abis TV lah, tak ejas aku, cuma ada tempat yang cibar ni, tu kuzal yang ini suram, bermalam bimbang tu cai semua itu ada orang. Okay, biar okay okay. Cuma orang mami raga di The Playboys mah, Enarka, LPG mah, di de Tommy Johnai. Tommy Johnai base. Oh, pin si papa ini tu di dah lihat dia. Highway Star bawasu ni, eh, okay okay. Itu boleh ya, kau mau cipta. Ya, bapak pernah pelbagai macam ni ya. Kau tahu macam mana ini jendi dah. Nama kau macam ni ya, piala mesti dah sudah. Abi je kau baru le, macam mana? Cepat cipta. Nada, ini sahaja. Tak, tak banyak kau dengar. Tapi risau di pola. Tiap kali kau suruh tentang, eh, macam pola. Tapi risau kau asyik no. Kau asyik no. Tapi ini sahaja kau baru le. Nada. Okay, okay. Oh, hebat ya. Eh, dah lor, jono dekat he di bane jangan oh, jono mati ali. Nah, jono milih cipta apa? Nama ji bane pak. Okay, ikh kalau nama ji pak no. Kalau kau mahu ya di instrument di dah, kita ada kau dah di dah lah. Tercah instrument ni oh, di bila badi lah. Di dah lor, saya warna apa ya kita dah, warna apa ni di dia. Jadi aku kuah tiwan kau nak lude music range ni luar tawang juga ada kerja lor. Jadi hari le, nenek timi kau mula di dah umar. Kibo nenek le di dah, drum di dah deh. Tapi lo di dah lor, bass di dah deh. Bodi ari nale deh. Tama pe range ni luar luar ni music. Okay, biar. Erang nauti le cuan yang nabi, na kita mana, na di kita mukti tapi tawon juga le sro, tawon no cima bo. Erang you stay sure mah, tibi de cini mah, arrangement belum jalan luja mana. Stay sure ni aku, tanda tu rekorian lah matu, baru rekorian lah, ini sese cini bila, lo omjung sule, music arrangement lo, kopi sule, aku tiya me hari je, tu mian tu le jebi bo, kibu pasi jebi, bass pasi jebi, ala ala nauti jia le tawon bo. Okay. Stay sure lah aku, music arrangement he. Management banyak puja tu ala poli, stage show juga kaya ala poli, ti belu ti jam belu performance belu jam eh, belu web mesam belu seni juga, macam itu orang, air kira lor, cenderung kira, kau nak beli, ti belu bayi itu, ti isa itu air kiri mahal lor, ti orang kongsong ni ya, management tahu ni macam jual jual, kita ambil tahu apa, lor stage performance juga belu log jam eh, sudah hari, tapi ti orang kongsong ni ya, kau kaya sumpah si mana ala poli, air kiri mahal lor. Okay, okay. Eh, itu jenaruh di stesu dia di tangga sese ni macam ni jenaruh. Yang kamu ni apa nama? Dua ni apa? Kalau kamu orang ni benar mah jenaruh stesu di tipikan, lepas.
Hello, Bakomle. She's in there. Don't look at Savido. The Ranger, you your boys, you don't see that. Alima, you your lama, you maternal root. The Ranger, so Sadi Bibi. Pure Rambo. Okay. Pure Pidoma, Torole Ludi Miara, Tangu, she's a lima. The Suli Lama, Amagam. อ่ามาแกมันจะมันจะอ่ะไอ้มันจะเจนอาจารย์น่ะไม่ជីบ่เปียเฮาเด้อดิอันนี้แหละโหเทลโหที่ไว้ตลอดมีมามวยทุบไปเกเลยบ่อามาแกนี่ไอ้มาจรเราตะจันดีเป็ดเตรอมญิสิได้เนี่ยเปียไอ้อามาแกนดิสเตจโชว์อ่ะหลูดาแท้กูปูไม่ยิงลงไปทาเลยโอเคตลอดไม้เด้บ่ตลอดหล่าเด้ตลอดนี่อกุญแจขันมีสอดทาတော့อ่าไอ้มาป่วยจิปริตกะแลเนาะตะแกเปี้ยชั่นเนี่ยเอาไปเนี่ยอาจารย์ซุอาสีดาโอ้ไอ้โอเคเปียไอ้ตรงกูไม่มารู้
ni ni liru mimi kai menu di ada ni bono, aku angin area lah. Okay. Di bawah sesi cakap doja lah, cenderung aku custom mana mah, TBB, tengah jenis dia silu custom mati dole. Okay. Aiy malah aku cenderung cuitan semasa hari rumah le pagi lah silu, aku ni le ni liru mimi kai menu koni, koni tu dah cenderung ni tudu hebo. จำไม่ได้ตัวอ่ะไอ้คิดว่าหน้าวัยมาตัวสูงเลยพี่โอแรมบอกว่าเลยอ่ะคนนี้ก็มาสเตอร์ไอ้มาสเตอร์คนนี้คุยทวีปละทวีปทวีปพี่โอแรมเนี่ยนี่เรื่องรู้ไปเชื่อใจเจ้ามาตัวคุยมาทวีปรออะไรโอมาเยี่ยมเจ้าป่วยได้มาเลยตัวไล่สูงเลยตัวหน้าวัยสูงแล้วพี่โอแรมมาเจ้ามีว่ากูติ้งเนี่ยหนีดีที่วันตัววันสี่เลยกรีนมาสเตอร์ตัวเล็บพี่โอแรมดีเลยกรีนมาสเตอร์เนี่ยจำรู้ชื่อได้เลยหน้าวัยคอมพิวเตอร์คอนโทรลว่าไอ้หน้
ပွဲမစူအဲ့ခေတ်ကလေးကနေမိမိခိုင်မင်းကောင်းဒီဒီတို့တို့တွေက၃ယောက်ကအများတန်းပါတယ်ပေါ့ကိုမညာကြီးမအားရင်ကိုမင်းဦးဆိုတဲ့ကိပုတ်တမတယောက်နဲ့တီးတယ်ပေါ့ဟုတ်ကဲ့နောက်ဒရမ်မာတော့တာရုပဲတီးနိုင်ရင်တာရုကဟို90ကျော်လောက်မှာ94လောက်မှာစုံသွားတယ်အဲ့နောက်ပိုင်းမှာတာရုရဲ့တပည့်လိုမျိုးနေပြီးတော့ကျွန်တော်ကိုယ်တိုင်မက်ဂီတာသီးတင်ပြီးခဲ့တယ်ခင်မောင်ဝင်းခုတော့ဖောက်ထုတ်လို့နာမည်ကြီးတယ်ဖောက်ထုတ်က70ဒရမ်တာဝန်ဆက်ယူတာပေါ့အဲ့ဒီမှာကျွန်တော်တို့ကဟို89မှာကျွန်တော်ကဟို ASS ဆိုရောက်တယ် ASS မှာကိုဘက်ထရီမတီးပြတော့တယ်ထွက်သွားတဲ့ချိန်မှာ ASS ကဒီဝိုင်းကောင်းဆောင်ကိုစိုးအောင်နေပြီးတော့ကျွန်တော်ကိုလာခေါ်လာပေါ့နော်သူတို့ ASS ကလည်းအဲ့ချိန်မှာနှုတ်ဆက်ကြတီးတဲ့လူတွေမှာသူတို့ကလည်းချက်ချင်းတီးလို့ရမှာဟုတ်အဆင်ပြေပေါ့ recording နေရှိတယ်လက်ခံထားတဲ့မင်္ဂလာဆောင်တွေမှာဒီ site region လို့ခေါ်တဲ့နှုတ်ဆိုချက်ချင်းတီးနိုင်မှုအတွက်ကလိုက်ရှာတော့ကိုပညာကြီးကအဲ့ချိန်မှာ ASS ဆိုရောက်နေတယ်ဟုတ်ကဲ့အဲ့တော့ကိုပညာကြီးက recommend ပေးလိုက်တာပေါ့ဒါဆိုရင်တော့ဟိုကိုဝင်းမော်တော့ note ကောင်းတယ်ကိုဝင်းမော်ခေါ်လိုက်ပါလားဆိုတော့အိမ်ရောက်လာပြီလာခေါ်တော့တီးပြစ်သွားတယ်ပေါ့လေအဲ့မှာကိုဇာလန်းတို့ကိုဝတ်စကာတန်းတွေနဲ့တွေ့ပြီးတီးရင်းနဲ့ဒီဘာခေါ်မလဲဒီလောကထဲမှာပို့ပြီးတော့ထဲတဲ့ပုံပဲပေါ့နော် professional တကယ်ကိုထဲတဲ့ပုံပဲဟိုလူပိုတိလာတာပေါ့ဟုတ်ကဲ့ဗျာဟုတ်ကဲ့အဲ့တော့ ASS မှာ TV ဆိုတော့ ASS ကအဲ့ T1 ကောင်းဆောင်ဘယ်သူများဖြစ်လဲဗျာဟိုမန်နေဂျာတာဝန် T1 ကောင်းဆောင်တာဝန်ယူရတာကိုစိုးအောင်လေဟုတ်ကဲ့ဒီဆက်ဆိုဖုန်းမဟုတ်လေဆက်ဆိုဖုန်းမဟုတ်လေကိုစိုးအောင်ဟုတ်ကဲ့သူက T1 ကောင်းဆောင်တာဝန်ယူထားတာပေါ့နော်အဲ့ဒီ ASS မှာတီးတဲ့သူတွေကပြန်ပြောပေးပါအောင်ဗျာပထမအဦးဆုံးအဲ့ဒီကျွန်တော်ရောက်တဲ့အချိန်မှာပြောတာကျွန်တော်ရောက်တဲ့အချိန်မှာဒီပက်ထရီထွက်သွားအချိန်မှာကျွန်တော်ရောက်တော့ဂီတာကျွန်တော်တီးတယ် keyboard ကကိုပညာနိုင်တီးတယ်နောက်မှသူကအိုင်ကရော့ဆူရောက်သွားလာ။ဘေးစာရောငကူတွေကကုစားလမ်းမယ်။ဒရမ်လည်းငကူတွေကကိုဝတ်စကာတန်းတင်မယ်။အော်ကောင်းပါပြီ။ဒါဆိုရင်ရွှေတန်းစင်တီဝဲနေပြီးတော့ဒါ ASS ကိုပြောင်းပြီးတော့ဒါတိခတ်မှုကြောင့်တော့ပြည်သက်တွေတည်သွားကြပြီပေါ့။ ASS ကဘယ်လောက်ကြာသွားပါလဲ ASS မှာ။ကျွန်တော်ဟိုလောက်6နှစ်ကျော်လောက်ဒီပြစ်ခဲ့တယ်။ဒီ89ကနေ96ဒီပေါ့။ဟုတ်ကဲ့။96ဒီ96နောက်ပိုင်းမှာတော့ ASS ကလည်းဟိုနှစ်ပိုင်းကွဲသွားတယ်ပေါ့။ဟုတ်ကဲ့။ကိုဝတ်စကာတန်းတင်ငါတပည့်နောက်ပြီးတော့ဒီကုစိုးအောင်ငါတပည့်ကွဲသွားကြပြီးတော့နောက်တော့သူတို့ဟို recording တွေမလုပ်တော့ recording တွေကတော့94မှာတည်းကသူတို့ recording တွေနားလိုက်တယ်။နားလိုက်ပြီးတော့ကျွန်တော်အဲ့မှာရွှေတန်စင်နဲ့တပြိုင်နဲ့တီးနေတာဟုတ်ရွှေတန်စင်မှာလည်းတီးတယ် ASS မှာလည်းတီးတော့ဒီကိုစိုးအောင်နေပြီးတော့ကျွန်တော်တို့ ASS ကိုအပ်ထားတဲ့ CD အလုံးကိုကျွန်တော်ရွှေတန်စင်ကိုအပ်လိုက်တယ်လွှဲပြောင်းပေးလိုက်တယ်ပေါ့ကိုမတော်ကဒီ80ခုနှစ်လောက်ကစပြီးတော့ TY နေလှုပ်ရှားလာတယ်ဆိုတော့အဲ့တုန်းကအတူတူလက်တွဲပြီးတော့ဆိုခဲ့တဲ့အဆိုတော်တွေကိုလည်းပြန်ပြီးတော့ပြောပြပေးပါဦးမြတ်အဲခုနကကျွန်တော်တို့ရဲ့ဟိုအတူတူပင်တိုင်းလိုမျိုးငငယ်လေးတွေလက်တွဲလာခဲ့တာဆိုခုနမိမိခိုင်မင်းတို့ဒီလေတော့ကော်နီတို့ပေါ့နောက်ပိုင်းကျတော့ကျွန်တော်84ရာစပြီးတော့ဒီရန်ကင်းတို့ဘာလို့မှ stage show တွေအကြီးကြီးတွေပေါ့နော် country boy တွေလောက်ကြတဲ့အခါမှာကျွန်တော်တို့ရွှေသန်အခက်တော့နာမည်ကြီးနေဆူတော်တွေဟိုတွေပေါ့တော်တော်များများပေါ့အဲဒေါ်နွေရင်ဝင်းတို့မတ်ဂျွိုက်စီပေါ့နော်ပြီးတော့
ကိုတူနီဘူဟန်တို့ကိုခိုင်ထူဆိုးပိုင်အဲ့လိုတူတူဗီတာခင်ညိုချစ်ကောင်းမိခလာကိုင်စာပေါ့လေဒီဒါတော့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့အခုဒီလဲသူတို့ကကျန်တဲ့မှာနဲ့စတေရှိုးဒီမှာတွေ့နေရတယ်ဆိုတော့သူတို့တွေ့လဲကျွန်တော်ဝမ်းသာကြတော့ကောင်းနေဗျဟုတ်တယ်ကိုမောတချင်းနေ น่ะดิติวันนี่เนี่ยลูกช้าหมู่ริยังๆนี่แหละเฉยมาคุยเดียวไม่ถั่วปูล่ะเปียกูหมอโลชวยตันเซนพ่อเนี่ยดิเตซีรีส์ทุบตาเดียวบดุเรียชื่อกันบาเนี่ยคุณน่ะบดุบอีซ่าซ่านี่พี่รอโกเซ4ซ่าพี่รอมาเราซีรีส์ล้วยได้เลยชื่อเนี่ยไอ้คิกกันนามเจียปูไรตีนันโลดิโหเนี่ยบ่เนาะเมสวีโดมีคลาโลอะไรเลยตีได้จนชวยตันเซนอนเนี่ยจ้ะรอ62มาจนกูไรโหโปรดิวเซอร์ลุบพี่รอ ထုတ်လို့သူလို့ပြီးတော့ကျွန်တော်ဘန်စီရီတခုထုတ်တယ်အော်ဆိုတော့ရအခုညီပေးကြတယ်ပေါ့နော်ဟုတ်ကဲ့အဲ့ဒီမှာတော့ဆိုတော့၄ယောက်နဲ့ထုတ်တယ်ဟိုတချင်းကြီးတဲ့တငယ်ချင်းကတေးရေးဖိုးခွားဆိုတာအုံကျွေးနေကြလေဟုတ်ကဲ့ဖိုးခွားကျွန်တော်စူခိုင်းတယ်သူတချင်းလေးပဲပြီးတော့နေမျိုးစေးအဲ့ကတော့နေမျိုးစေးရတယ်ဒီတော်တော်နာမည်ကြီးနေစေဟုတ်ကဲ့ယောက်ျားလေး၂ယောက်မိန်းလေး၂ယောက်ကြတ
今年都不管对路边伢是什么，其他木文毛水单子呢，自家表皮开了哇。对于外婆家呢，对于配给的这亲人家我，不他妈文毛真是开的路呗。阿爸你妈咯，对于配的这亲人呢，都不晓得给的其他对象呢，我是拿钱阿妈去办的，这就是妈的。
ပတ်စင်တင်ဆက်ပေးနေတဲ့သူဘဝသူနှုတ်ပညာအစီအစဉ်တင်ဆက်ပေးဖို့အချိန်ရောက်လာပါပြီ။ဒီနေ့မှာတော့ပြီးခဲ့တဲ့ပတ်ကထုတ်လွှင့်ပေးခဲ့တဲ့ဂီတာမူဝင်းမော်ရွှေတန်စင်ရဲ့သူဘဝသူနှုတ်ပညာအကြောင်းကိုအပိုင်းနှစ်ဖြစ်ဆက်လက်တင်ဆက်ပြတော့မှာဖြစ်ပါတယ်။သူဖြတ်သန်းခဲ့တဲ့နှုတ်ပညာတဲ့ဘဝခီးမှာသူနဲ့အတူမှတ်တရရှိနေတဲ့သချင်းတွေကိုနားဆင်ခံစားရင်းဒီအစီအစဉ်ကိုဆက်လိုက်ကြမှာဗျာ။ဘဝသူနှုတ်ပညာအစီအစဉ်မှာကိုဝင်းမော်ရဲ့ငယ်ဘဝတွေကျွန်တော်တို့သိလာခဲ့ပြီးကိုဝင်းမော်ဂီတနယ်ထဲမှာဘယ်လိုလှုပ်ရှားလေးသိလာခဲ့ပြီးပေါ့နော်အဲ့ဒီအချိန်မှာပဲကိုဝင်းမော်ဒီလူငယ်ဘဝမှာပဲသဘောကျနှစ်သက်ခဲ့တဲ့တခြင်းနေရှင်တပုန်းတပုတ်လောက်ပြောပြပြပါအောင်လေဗျကျွန်တော်တို့ဒီဂတာတီးဝန်လာပါတဲ့အချိန်မှာလည်းနာမည်ကြီးခဲ့ဆိုကျွန်တော်တို့စတီဒီယိုဂီတမှာဖခင်ကြီးလို့ပြောခဲ့တာဆိုနှစ်ယောက်ရှိတယ်ပေါ့ဟုတ်ကဲ့တက်လို့ထုံတော့လည်းမင်းမင်းလည်းပေါ့ဟုတ်ကဲ့ဟုတ်ကဲ့အချိန်တော့ဟိုနန်းစစ်ပါတီခင်မှာတော့သပင်းရှေကြီးနဲ့တကယ်ကိုသူတို့ကလမ်းဖောက်ခဲ့တာပေါ့နော်ကျွန်တော်တို့ဒီဂီတာဆိုတော့သူတို့ကတော့ပိုင်ဝန်ရားတွေပေါ့ဟုတ်ကဲ့အဲ့မှာတက်လို့ထုံတော့ရဲ့လဲဘင်းမြန်မှန်လို့ပါတော့အင်္ဂလိပ်ချင်းရတော့ဟဲ့ Yellow River Yellow River အဲ့ဒီဘာလဲကျွန်တော်တို့ဒီရတာပေါ့လေဝါသနာကြီးပါနာတော့နောက်ပြီးတော့မင်းမင်းလက်ကြီးရဲ့မင်းမင်းလက်ကြီးပါလေဒီအပေါ်တန်းနဲ့အောက်ထပ်ဇလန်းလို့ပါတော့အားကြီးလဲကျွန်တော်တို့ခိုက်ခဲ့တာပေါ့ပတိမောင်စိမ့်သူဟုတ်တယ်ဟုတ်တယ်နော်ဖာသားရဲ့လမ်းနေရာပဲလေဟုတ်တယ်ဟုတ်တယ်အဲ့ဒါဆိုရင်ကျွန်တော်တို့ဒီကိုမောင်ကြိုက်နှစ်သက်ခဲ့တဲ့ဒီငငယ်တော့တခြင်းလို့ဖြစ်တဲ့မင်းမင်းလက်ရဲ့အပေါ်တန်းနဲ့အောက်ထပ်ဇလန်းကိုကျွန်တော်ပြန်ဖွင့်ပြပေးလိုက်မယ်ဗျာဟုတ်ကဲ့ဗျာအပေါ်တန်းနဲ့အောက်ထပ်ဇလန်းတွေ့မှတွေ့တဲ့ blizzard နေ့စဉ်တမ်းမိမြန်မာတွေ့ရင်ဘူးချာရှယ်ရန်စိတ်တော့သိမတော့နဲ့ imagine i will love you and cheer my bed the nyan ne chong ga pyan lan song ja ya pyong le sin myan gong go ngong ga tu lan ti pye chit daw me man to shin traga mieda nejine တော့ဘာပြီအဲ့ဒီတခြင်းလေးတွေဆွဲလန်းတယ်လို့မျိုးကိုနှစ်သက်ခဲ့တဲ့ကိုစိတ်တိုင်းကြခဲ့တဲ့အဆိုတော်တောင်နှောင်လောက်ကလည်းအမှတ်ရလေးပြောပြပေးပါဦးမြတ်ခုနအမှတ်ရကိုပထမဆုံးဆူပြီးခဲ့တဲ့တန်တာဦးပေါ့ဒါကတော့တန်တာဦးတော့မိုက်တယ်သူကတော့ခုဘွန်ပိုင်းမှမနေတော့ဘူးနော်ဟုတ်တယ်ဗျအိမ်တော်ကြပြီးတော့ကနေဒါရောက်သွားပြီနောက်တစ်ခုရှင်ပြောပြပေးပါဦးအဲ့တော့က104လောက်ကြာတော့မှရွှေထိုက်ကိုရေးပြီးခဲ့တဲ့တခြင်းပေါ့ရွှေထိုက်မဆူခင်မှာတော့အဲ့တခြင်းကိုမမိုးပဲပေးထားဘူးမမိုးကအချစ်ညီမိုးဆောင်ဆိုတဲ့စီးရဲမှာအဲ့ခစ်ကတော့ကျွန်တော်ခစ်ကတော့ဟိုပါပေါ့ကက်ဆက်ခွေပေါ့ဟုတ်ကဲ့ကက်ဆက်ခွေက98လောက်မှထုတ်ခဲ့ဟုတ်ကဲ့အဲ့တော့ဟိုဒီလောက်ကြီးတော့ဟိုပါမဖြစ်ဘူးပေါ့မပေါက်ခဲ့ဘူးပေါ့ဟုတ်ကဲ့ဒါပေမဲ့အဲ့ဒီခြင်းကိုပဲဟို2004မှာကျွန်တော်စိတ်မိုးမိုးကပြန်ဆိုစိတ်မိုးမိုးကအရင်ဆိုတာဟောစိတ်မိုးမိုးအတွက်ရေးပေးလိုက်တာဟုတ်တယ်နေနိုင်သူကစိတ်မိုးမိုးအရင်ဆိုတယ်အဲ့တော့အင်ဒိုနီးရှားတဲ့ခြင်းတွေ copy တော့ copy လူပဲ2004ကြတော့ကျွန်တော်ကိုယ်တိုင်ပြုပြုဆက်စားလုပ်ပြီးထုတ်တယ်အလင်္ကာကြီးရွှေတန်စင်ဆိုရက်ဟုတ်ကဲ့ဒီအဲ့ဘာလဲမှာရွှေထိုက်ကပြန်ဆူ
ကလေးတော့လူနေနဲ့တိပါတော့ဆိုတော့မြောက်ရီရုပ်တန်လည်းတွေ့နေတွေ့ပြီးရိုက်ရိုက်ရိုက်ကူးပြီးတွေ့တယ်လို့တော့တိပါတော့ဒါဆိုရင်အဲ့ချင်းလေးလည်းကျွန်တော်ပြန်ခန်းစားကြည့်လိုက်ကြအောင်ဗျာဟုတ်ကဲ့တဲ့ဆိုတဲ့တချင်းနဲ့မတူတဲ့ခံစားချက်လေးနဲ့တော့နားထောင်လိုက်ရတော့ဆိုတော့ဒါလည်းအမှတ်တရပါပဲ။ဟုတ်ကဲ့။အဲ့တော့အဲကိုဝင်းမော်ကြီးရေးပြခဲ့တဲ့နောက်ထပ်တချင်းလေးကြောင်းလည်းပြောပြပေးပါဦးမြတ်။မနှစ်ကတော့ဟိုကချင်သေးသရှင် M ဆိုင်လာတွေ့တယ်ဒီဟိုတချင်းလေးတိုက်ရိုက်ပါတာပြန်ပေါ့နော်ဂျပန်ချင်းလေးဟိုကိုတူနိုင်ခါလို့သိပါတယ်ဒီကျွန်တော်တို့ငငယ်တုန်းကတအားနာမည်ကြီးခဲ့တယ် Seven Nights in Japan လေးอ่ะဩဇဝင်တေးလေးအဲအေးလေးလေးအဲ့ဒီဟာလေးကိုအလိုက်ကလေးကဘယ်လိုလေးလဲဗျဒါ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 ဒီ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 စာသားလေးနဲ့မှာကောင်းမှာပေါ့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့အဲ့ဒါတိုက်ရိုက်ပါတာပြန်ထားတာဂျပန်ကနေပြီးတော့ဒီဒီဒီဟုတ်ကဲ့အဲ့ပြန်လာတဲ့ဟာကိုကျွန်တော်ကစာသားလေးတန်စင်နေပါတန်စင်နေမှာအဝင်ပြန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 ်အဲ့ချင်းလေးကဒီတချင်ကဘာမှမမှာဟိုမပလဲလားလို့ဆိုဦးတယ်လေဟုတ်ကဲ့အဲ့ဒီဟာတော့ဓာတ်ရိုက်ဘာသာပြန်မဟုတ်ဘူးပေါ့ဒီဟာလေးကတော့ကျွန်တော်ကဓာတ်ရိုက်ဘာသာပြန်ဟိုလောက်ထားတော့တော်တော်လေးကောင်းတယ်ပေါ့လေဟိုအိမ်ဟိုဟောင်းလေးလွမ်းပြီဆိုတော့တချင်နဲ့မရတော့အဲ့ဒါလေးပေးထားတယ်ဩဂျပန်စာသားလည်းမဟုတ်လဲသူဒီမိဘဒီနဲ့ဝေးကွာနေရတယ်မိန်းကလေးတယောက်ကသူ့ရဲ့ခံစားချက်ပေါ့နော်အဲ့ဒါလေးကိုကြီးရတာသူ့ရဲ့အိမ်နဲ့သူ့ရဲ့မိဘတွေကိုလွမ်းဆွတ်တဲ့အကြောင်းလေးပေါ့သူကအလုပ်လုပ်နေရတယ်ဟုတ်ကဲ့သူ့မိဘတွေကိုမြင်တော့မြင်နေတာတွားခွင့်မရှိဘူးအဲ့ကျဲသူလွမ်းတဲ့အကြောင်းလေးကြီးတော့ကျွန်တော်ကြိုက်တဲ့တချင်းလေးကတော့တော့ပုတ်ရှိသေးတယ်ကြာမကြိုက်ဘောနော်ဟိုညွှန်ရင်ဝင်ရင်တချင်းပေါ့ဒါကတော့ဟိုခစ်ကလေးကကျွန်တော်တို့ငငယ်တဲ့နာမည်ကြီးခဲ့တာဟုတ်ဟုတ်ကဲ့ဗဟိစားကိုချစ်ဆုံးတယ်ဒီပြိသက်တွေနဲ့အတူထပ်တူကြမဲ့တချင်းလေးဆိုတော့ဒီကိုဝင်းမော်အကြိုက်နဲ့ပြိသက်အကြိုက်ထပ်တူညီအောင်လို့ကျွန်တော်အခုပဲဖွင့်ပြပေးလိုက်ပါမယ်ကြာဟုတ်ကဲ့ပါဘေးI'm not afraid to die.
ဟုတ်တယ်နော်ပြန်နားဆောင်လို့တော့လေခုတစ်ထိမိုက်တော့မယ်နော်ဟိုမကြက်ကြီးစူရတာဟောအဲ့သူငေသံနဲ့ဒီတိုင်းပဲအခုထိလည်းအတန်မပြောင်းဘူးနော်ဟုတ်တယ်အတန်ကြီးပါမယ်အတန်တော့လုံးဝဒီတိုင်းပဲဒီတိုင်းပဲဟိုလူငယ်လေးတိုင်းပဲဟုတ်တယ်ဗျသူကကျွန်တော်တို့ချွေတန်းစင်နဲ့ပတ်သက်တော်တော်ဘက်ကင်လုပ်ပေးခဲ့တာဗျသူလည်းတော်တော်သူနဲ့ပဲဆရာအမကြီးပေါ့နော်သူလည်းကျေးဇူးရှိတယ်ကိုကြီးပတ်မိုးမှုတွေများရှိတယ်သူကအမျိုးမျိုးတန်တာဝင်းဟောကျွန်တော်တို့ချွေတန်းစင်နဲ့လည်းအမြဲတမ်းပင်တိုင်းသူပဲစုနေခဲ့တာလေမင်္ဂလာဆောင်စတေးရှိုးတွေဟိုမကြွက်ကြီးနွေဝင်ကြီးရဲ့စီးရီးတော်တော်များများကိုလည်းကျွန်တော်တို့ချွေတန်းစင်တီးပေးခဲ့ဘူးလေဟုတ်ကဲ့ဟို Modern Angel Say ဆိုနာမည်ကြီးပေါ့အင်္ဂလိပ်လိုကြီးပဲခွေအယ်ဘမ်ချက်ထုတ်တယ်အဲ့ခေတ်ကတော့ PCD ခင်မဟုတ်သေးဘူးဟုတ်ကဲ့ဆိုတော့ဟို90ကျော်မှာအဲ့တော့သူချာချာပဲเนาะသူအင်္ဂလိပ်တချင်းတွေပဲသူစုသွားတာဟုတ်တယ်ပြီးတော့တော်တော်အောင်မြင်တယ်ဟုတ်တယ်ဗျာဟုတ်တယ်ဗျာဟုတ်ကဲ့ဟုတ်ကဲ့ဟောဒါလည်းအမှတ်တရတစ်ခုပါပဲเนาะဟုတ်ကဲ့ခင်ဗျာဟုတ်ကဲ့ကိုယ်မော်ရေးခဲ့တဲ့တချင်းတွေရှင်တယ်ပရိသတ်ကိုကျွန်တော်ကအတိပေးခြင်းတွေဗျဘယ်တချင်းတွေရေးခဲ့ပါသေးလဲအဲရေးတာတော့တော်တော်လေးရေးဖြစ်တယ်တစ်ဖက်ကဂီတာတီးနဲ့တစ်ဖက်ကလည်းဒါခန်းစားချက်လေးတွေပေါ့လေဟုတ်ကဲ့ခစ်ကတော့ copy ပဲအများဆုံးရေးဖြစ်ပါလေအဲ့တော့ comment လို့ပါလို့အဲ့ချိန်မှာခစ်ပြိုင်ပေါ့နော် comment လို့ပါလို့လဲစုနေပြီးဘိုင်းထဲမှာအဲ့တော့ရွှေတန်စင်ရပဲ comment အတွက်တချင်းလေးတွေမြားပရိမာရိုက်တော့မြားပရိအတွက်စီးစီးအတွက်တော့မဟုတ်ဘူးပေါ့မြားပရိအတွက်ရေးပြီးဖြစ်ခဲ့ဒါမဲ့စီးစီးမှာရေးပြီးပြီးနာမည်ကြီးခဲ့တာခုနပြောတဲ့အောင်မြင်တာကတော့အမှတ်တရပေါ့နော်ဟုတ်ကဲ့မမန်တော့အမှတ်တရပထမအ우ဆုံးကျွန်တော် ISS မှာပင်တိုင်းတီးတော့ ISS ပင်တိုင်းဆိုတော့မမို့ပေါ့နော်မမို့ဆိုဆေးမို့ဆေးမို့အတွက်ရေးပေးတာဟုတ်ကဲ့ဒါပေမဲ့စီးထုတ်တော့သူစီးထုတ်ဖို့စဉ်းစားမဖြစ်သေးဘူးပေါ့နော်စူချင်သေးဘူးဆိုလို့တန်တာဟုပေးဆိုလဲတန်တာဟုကပေါက်ပေါက်ပြီးတော့တခါအဲ့ခင်မှာပဲမြေဝင်းဖေးဆက်ဆူနောက်ပြီးတော့1998လောက်မှာပိုးလာလီဒိန်းနံစူသေးတယ်အမှတ်တရအဲ့ဒါလည်းပေါက်တယ်အဲ့ချက်ချင်းဟုတ်ကဲ့ပြီးတော့အဲ့ဒီဆိုတော့နောင်ဆိုတဲ့ယောက်ျားလေးတယောက်ကလည်းသူကလည်းမင်းကလေးချင်းဆိုမဲ့သူစူချင်တယ်ပေါ့နော်မောင်သူနေရာမှာအဲဟိုလောမေတော့အကိုတော့ပြောင်းပြီးစုမယ်ဆိုတော့ဒီကားလည်းပေးစုလိုက်သေးတယ်ပြီးတော့မှဒီဘက်ခေ2002လောက်မှာဒီရတနာဦးပြန်စုသေးဟုတ်ကဲ့ပြီးတော့ဒီခါအဲ့ live show တွေအဲ့မှာ VCD kit ရောက်သွားတော့တန်တာဦးကလည်း master သေးတယ်နဲ့ထုတ်တဲ့ဟာမှာပြန်စုသေးတယ်မှတ်တရအောင်မင်းမဝင်းပေလည်းပြန်စုတယ်တော်တော်စုကြတယ်ပေါ့လေဒီဘက်နောက်ဆုံးတိတ်မကြခင်နှစ်လောက်ကတော့ရှင်ဖုံးပြန်စုခြင်းနဲ့ဆိုလို့ရှင်ဖုံးပေးထားသေးတယ်လောလောဆယ် CD audio CD တော့ထွက်သွားပြီဟုတ်ကဲ့ဗျာချစ်တုံးရဲ့ရှိနေမလားတောင်ပြပြရဲ့လေမှာစမ်းကြလေး season low အလောပွေတင်းနာလာမောင်ရဲ့တရုတ်ထီအဖို့မဲ့တဲ့ခေါင်းမောင်လေးစမ်းစည်းဝန်ကိုတိုင်တဲ့ဒီမူဝဲများအမတ်တရားယူမှာအခုနားထောင်နေရတဲ့ကျွန်တော်တို့ရဲ့သူ့ဘဝသူ့လူပညာအစီအစဉ်မှာရွှေတန်စင်တိဂီတာဖွင့်မှာဂီတာမှုဖြစ်တာဝန်ယူခဲ့တဲ့ဝင်းမော်ရွှေတန်စင်နဲ့စကားဝိုင်းဖွင့်ပြခဲ့တာဖြစ်ပါတယ်။ဒီစီစဉ်ကိုအစအဆုံးနားဆင်ပေးခဲ့လို့လည်းကျေးဇူးတင်ပါတယ်။နောက်တစ်ပတ်သူဘဝသူနုပညာအစီအစဉ်မှာဘသူရဲ့အကြောင်းကိုစကားဝိုင်းဖွင့်တင်ဆက်ပေးဦးမယ်ဆိုတာစောင့်မျှော်နားဆင်ပေးပါအောင်လို့ပန်ကြားရင်ကျွန်တော်ရဲ့အစီအစဉ်ကိုဒီမှာပဲဆက်နားလိုက်ရပါတယ်။